ဥဒင်းရဲ့တခါတခါမှမိတ်ဆွေများအားလုံးမင်္ဂလာပါဒီကဥဒင်းဝါတွင်3လထိတ်ထန်ဝင်လေးတစ်ခုညဝေပေးကြပါတယ်ဒါလေးကလည်းဥဒင်းကိုယ်တိုင်လှုပ်လာခဲ့တဲ့ထိတ်ထန်လေးတစ်ခုဖြစ်ပါတယ်ဒီဝါတပ္ပတိခါရာခေါ်တပ္ပတရားမင်္ဂလာခါရာဖြစ်ပါတယ်ဒီခါရာတော်မြတ်ကြီးကိုတချိန်ရွတ်ပွားပူတော်တိုင်းပူတာတိုင်းခောက်ရီ60တိတိရုပ်ကပူတော်မှာဖြစ်ပါတယ်ထို့ထက်လွန်လို့ချင်းရင်ခေါရီ120ရွတ်လို့လည်းရပါတယ်180ရွတ်လို့လည်းရပါတယ်သူကတချိန်ရွတ်လို့ချင်းရင်ခေါရီ60ပြည့်ဖို့အဓိကကြပါတယ်ဝိရင်အိုးရင်တော့ကလည်းဒါလေးကိုဝေမျှပေးခဲ့ဘူးပါတယ်တော့ဥစဉ်ကောက်ထဲမှာရှိပါတယ်ဒါတော့ဝါတွင်အနေနဲ့အဋ္ဌံလို့ရအောင်လို့ဥစဉ်ကအမျှဝေပေးခြင်းဖြစ်ပါတယ်ဒီကားတော်မြတ်ကြီးကိုအဋ္ဌံစတင်ပြီးတော့ပူဇော်မယ်လို့ကျင်တော့မြတ်စွာဘုရားရှင်ရှိတော်မောင်းပါဘုရားတပည့်တော်ဒီအရင်နေ့အရင်နေ့မှာအစပြု၍ဝါသူလာပြီနေ့မှာအစပြု၍ဒင်းရောလာပြီနေ့အထိဝါရင်3လကာလပတ်လုံးဘုရားတပည့်တော်ဒီဒီဝါတပတိကာရတော်မြတ်ကြီးကိုရုပ်ကပူဇော်ပါပြီဘုရားဆိုပြီးတော့ဒီနေ့လည်းအခေါ်ရေ60နှုန်းမပြတ်မကွက်ရုပ်ကပူဇော်ပါမယ်ဆိုပြီးတော့တက်တာထိတ်တန်ပြုထားပါပြုပြီးပြီဆိုရင်တော့ဒီကားတော်မြတ်ကြီးကိုလျောင်းထံရက်သွား၄ပါးသောဣရိယာပုနဲ့တော့လမ်းလျှောက်ရင်လည်းယူလို့ရပါတယ်မတက်ရရင်လည်းယူလို့ရပါတယ်အိပ်ရတဲ့လေးလျောင်းရင်လည်းယူလို့ရပါတယ်ထိုင်းနေရင်လည်းယူလို့ရပါတယ်ဘုရားရှင်ရှိတဲ့ထဲမှာတွားပြီးရုပ်ဖက်ပူတော်မှမဟုတ်ပါဘူးအချိန်ရရင်တော့အချိန်ရတယ်လို့ဘုရားရှင်ရှိမှလည်းပူတော်နိုင်ပါရဲ့ဒီကားကတော့တနေ့လျင်ခေါင်းရည်60လုံးဝပြတ်လို့မရပါဘူးတနေ့ကိုအနည်းဆုံးတော့ခေါင်းရည်60ပူတော်ပါမယ်ထို့ထက်မကောက်ဘူးတပည့်တော်ကခေါင်းရည်60မကောက်ဘူး120ယွန်းနိုင်တယ်180ယွန်းနိုင်တယ်ရွတ်ဖက်ပြီးတော့ပွားများပါเนาะမနက်ပိုင်းကို60ယွန်းနိုင်တယ်မနက်ပိုင်းကို60ရွတ်ပါနေ့လယ်ပိုင်း60ယွန်းနိုင်တယ်နေ့လယ်ပိုင်းရွတ်ပေါ့ညနေပိုင်းယွန်းနိုင်တယ်ညနေပိုင်းရွတ်ပေါ့အဓိကကတော့တရင်ရွတ်တန်းရွတ်တိုင်းအခေါ်ရေ60ပြည့်ဖို့အဓိကဒါဖြစ်ပါတယ်ဒါလေးကိုဦးစင်းကပြဝေပေးခြင်းနာပါเนาะဦးစင်းကတော့ရွတ်ပြီးသားဟာလေးတွေကိုတနေ့ကိုရတဲ့အကျင့်ရည်လေးတွေနဲ့နေ့နဲ့တခါတည်းမှတ်တမ်းသူပြုစုပြီးတော့ညှတာတယ်ပေါ့နော်ခရင်က6060ရတယ်120ရတယ်180ရတယ်ဘယ်နဲ့ပိုင်းဘယ်နဲ့ချင်းရွတ်တယ်ညနေပိုင်းဘယ်နဲ့ချင်းရွတ်တယ်နေပိုင်းဘယ်နဲ့ချင်းရွတ်တယ်ဆိုပြီးတော့ဦးစင်းကကုစုမှတ်တမ်းလေးလုပ်ထားပါတယ်လုပ်ထားပြီးတော့ဝါကျွတ်ပြီးဆိုလို့နော်ဦးစင်းရွတ်ခဲ့သမျှပူတော်ခဲ့သမျှဒီဒီဝါဒီဝီခါတော်မြတ်ကြီးရဲ့အကျင့်ရဲ့ခောက်ရည်တွေကိုသူ့ပေါင်းလိုက်တဲ့ခါရင်ဘလောက်ရတယ်ဆိုတာထွက်လာပါတယ်အဲ့တော့ကိုပြုလိုက်ကိုပွားများထားတဲ့ကုစုကောင်းမှုလေးတွေကိုဘာဝနာမှုလေးတွေကိုမတန်လေးလည်းဖြစ်တယ်နော်ဒါလေးတွေကိုကိုအရေးကြုံလာတဲ့ခါကြလို့ကျင်ကြတာတစ္ဆာပြုလူတောင်းလို့လည်းရတယ်တစ္ဆာဆိုလို့လည်းရတယ်ပေါ့နော်ဒါလေးကိုဦးစင်းယခုတစ်ခါမှာတော့ကမ္ဘာအသက်ကြီးဆုံးပုဂ္ဂိုလ်ရဲ့တက်ရှိကျမ်းမာနီးပြုတ်ဝက်ချက်ဆိုတဲ့ဘုဒ္ဓရာကျောင်းရလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်လက်ရှိမှာကမ္ဘာအသက်ကြီးဆုံးပုဂ္ဂိုလ်ဖြစ်သတ်မှတ်ခံထားရတဲ့ပြည်သစ်သီလရှင်အန်ဒရီကတော့ပြည်သစ်နိုင်ငံတောင်ပိုင်းမှာရှိတဲ့တော်လုံမြို့မှာဇန်နဝါရီလ18ရက်နေ့ကပဲကွယ်လွန်သွားခဲ့တာဖြစ်ပါလေ။အန်ဒရီဟာကွယ်လွန်ချိန်မှာအသက်118နှစ်ရှိနေခဲ့ပါပြီ။နာမည်ရင်းမှာလူလီဆာရန်ဒမ်ဖြစ်ပြီးဖေဖော်ဝါရီ17ရက်1904ခုနှစ်ကလေးကမွေးဖွားခဲ့တဲ့သူဖြစ်ပါလေ။ဂင်းနဲ့ကမ္ဘာစံချိန်မှတ်တမ်းများအရသူမရဲ့ဘဝအများစုကိုဘာသာရေးမှာပဲအနှံ့ခဲ့တယ်လို့သိရပါလေ။ငယ်စဉ်ကပင်ဆီယာမအဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးဒုတိယကမ္ဘာစစ်အတွင်းပုဂ္ဂလိကကျူရှင်ဆရာမအဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။သူမဟာစစ်ပြီးဆုံးပြီးတဲ့နောက်ပြည်သစ်နိုင်ငံဝင်းချင်းမှာရှိတဲ့စေယုံတရုံမှာမိဘမဲ့ကလေးများတကြီးရွယ်အိုများနဲ့အလုပ်လုပ်ခဲ့ပြီးအသက်40ရွယ်1944ခုနှစ်အရောက်မှာတော့ကက်သလစ်သီလရှင်ဖြစ်တစ္ဆာဂရိပြုကစစ်စတာအန်ဒရီလို့အမည်ပြောင်းခဲ့ပါတယ်။ဒီနေ့ကမ္ဘာစံချိန်မှတ်တမ်းများအရသီလရှင်အန်ဒရီဟာကမ္ဘာအသက်ကြီးဆုံးသီလရှင်ဖြစ်တာမကအသက်အကြီးဆုံးပုဂ္ဂိုလ်ဖြစ်လဲမှတ်တမ်းဝင်ခဲ့ပါတယ်။သူမဟာအသက်119နှစ်အရွယ်ဂျပန်မျိုးသမီးကိန်းတာနာကာကွယ်လွန်ပြီးတဲ့နောက်ဧပြီလ2022မှာကမ္ဘာအသက်အကြီးဆုံးဆိုတဲ့ရာထူးကိုရရှိခဲ့တဲ့သူဖြစ်ပါတယ်။အန်ဒရီဟာကိုဗစ်ရောဂါပိုးကူးစက်ခံခဲ့ရတဲ့အသက်အကြီးဆုံးလူနာတွေဖြစ်ပြီးဆေးရုံကနေအချိန်မီလွတ်မြောက်လာခဲ့ရင်းသူမရဲ့119နှစ်မြောက်မွေးနေ့ကိုကျင်းပနိုင်ခဲ့ပါတယ်။Sister Andre ရဲ့အသက်118နှစ်ပြည့်မွေးနေ့အတွက်ပြင်သစ်သမ္မတ Emmanuel Macron ကိုယ်တိုင်သူမရဲ့အသက်ရှည်စွာတောင်းဝန်ထမ်းဆောင်မှုအတွက်ဂုဏ်ပြုသောအဖြစ်လက်ရင်းနဲ့မွေးနေ့ကပ်ကိုပေးပို့ခဲ့ပါတယ် Emmanuel Macron ဟာ Andre ရဲ့ဘဝတည်တံ့လျှောက်
သမရယာလူတာဝန်ယူခဲ့တဲ့ဆက်ရှိဦးမြောက်ပြင်သစ်သမရဖြစ်ခဲ့ကြောင်း CNN ကဖော်ပြခဲ့ပါတယ်အင်ရီယောသူ့မှာကိုဗစ်ရောဂါပိုးကူးစက်ခံနေရခြင်းမှာတောင်သူ့ရဲ့အသက်အရွယ်နဲ့ဘာဝေဒနာမှခံစားခဲ့ခြင်းမရှိကြောင်းအင်တာဗျူးတစ်ခုမှာဆိုခဲ့ပြီးသူ့ရဲ့တက်တော်ရှိကြကျမ်းမာရေးလျှို့ဝှက်ချက်ကိုလည်းအများကသိကျင်ခဲ့ကြပါတယ်သူမရဲ့အသက်ရှိရခြင်းကို CNN ကမေးမြန်းခဲ့ရမှာအင်ရီကချောကလက်နဲ့ဝိုင်တစ်ခွက်ကိုနေ့စဉ်နေ့တိုင်းနှစ်နှစ်ချက်ချက်ဖြော်ဆက်စားသုံးခဲ့ကြောင်းဆိုထားခဲ့ပါတယ်။ဒါကြောင့်ဆစ်ဆာအင်ရီလိုအသက်ရရောက်ဖို့မျှော်လင့်သူတိုင်းအတွက်အရေးအသွေးမြင့်အနက်ရောင်ချောကလက်ကိုစားသုံးခြင်းဟာအမျိုးသမီးများအတွက်ကျန်းမာရေးအရဘက်ဆုံးအကျိုးပြုစေပါသည်။အနက်ရောင်ချောကလက်ဟာအမျိုးသမီးတွေအတွက်နှလုံးဖောက်ပြန်ခြင်းကနေကာကွယ်ပေးနိုင်ပြီးသွေးပေါင်ခြင်းကိုကျဆင်းစေကာလေဖြတ်နိုင်ကြီးကိုရော့ကြစီရင်းခဲ့သောကျမ်းမာရေးအကျိုးကျေးဇူးတွေကိုရရှိနိုင်ပါလေ။တစ်ဖက်မှာလည်းဝိုင်းဟာကလိုယောဂါဖြစ်နိုင်ကြီးကိုရှော့ချခြင်းခဲ့သောကျမ်းမာရေးအခြေအနေတချို့ကိုကာကွယ်ပေးနိုင်တော်လဲအသက်ပိုးရှိစေနိုင်သောတက်သေးထောက်ထားများစွာတော့မရှိသေးပါဘူး။ဒီလိုရှင်အန်ဒရီဟာဂျန်နီလူးအစ်ကယ်မန်မှာဦးစီးကျင်းပတဲ့ကမ္ဘာစံရှင်တွေအသက်အကြီးဆုံးပုဂ္ဂိုလ်ဘက်ကိုရရှိဖို့၃နှစ်ပဲလိုခဲ့တာဖြစ်ပါလေ။ခေတ်နှစ်ကမ္ဘာစံရှင်မှတ်တမ်းများအရအသက်122နှစ်အရွယ်1998ခုနှစ်မှာကွယ်လွန်သွားတဲ့ပြင်သစ်အမျိုးသမီးတဦးကပထမအသက်119နှစ်အရွယ်ဂျပန်အမျိုးသမီးကဒုတိယတိလရှင်အန်ရီကတတိယဖြစ်ခဲ့ပါလေ။ယခုတစ်ခါမှာတော့ဘုဒ္ဓတအကြောင်းအရာလေးဖြစ်ဆိုလာဆွေရင်နဲ့24ရာစုလုံးလဲပတ်နေမဲ့ကာတာနိုင်ငံကရေဘော်ဟော်တယ်ကြီးအကြောင်းကိုတင်ဆက်ပေးပါမယ်။နည်းပညာတီရှင်နိုင်စွမ်းနဲ့ပြည်သူ့ကမြညာတွေမှာထူးချွန်လို့နဲ့အာရတ်မျိုးနွယ်စုတွေကတော့ကဘာကြီးကိုအံ့အားတင်သွားစီမဲ့နောက်ထပ်လက်ရာတစ်ခုကိုထပ်မံချပြခဲ့ပြန်ပါပြီ။ဒီလက်ရာကဇိင်္ဂန်ရေဘော်ဟိုတယ်တစ်ခုဖြစ်ပြီးဟိုတယ်ကိုနေအောင်ကြီးလေနဲ့ဒီရတို့ကနေကိုမိုင်လျက်စစ်တားနဲ့လက်ပတ်စီတဲ့ပုံစံကိုကာတာမှာတည်ထွင်ခဲ့တာဖြစ်ပါလေ။ဒုံးနဲ့မုံပုံတွေရှိတဲ့အဆောက်အဦဟာအညစ်အကြေးမရှိတန်ရှင်းတဲ့စွမ်းအင်ထုတ်လုပ်ဖို့အတွက်ဆိုရပြားများနဲ့ဒေတာပိုင်းများကိုအသုံးပြုမှဖြစ်ပြီးစိမ်းလန်းဆိုပြတဲ့တစ်ပင်များအတွက်ကိုလည်းမိုးရေစုဆောင်းနိုင်စေရန်ရေစုံပုံစံအမှုကိုအသုံးပြုမှဖြစ်ပါလေ။စဝိုင်းပုံ 38,000 စတူရန်ဘီတိဆောက်မှုရသူ့ရဲ့ဗဟုမှာစတူရန်ဘီ 9,500 ကျဲဝန်းနဲ့ကြီးမားတဲ့အေကန်တစ်ခုပါရှိမှဖြစ်ပြီးဘေးပါလယ်မှာတော့အခန်းပေါင်း152ခန်းကိုထည့်သွင်းပေးထားပါလေ။ဒါအပြင်ကိုမှသမုတ်တရားကိုအပေါ်စီးကနေတဝါကြီးခံစားနိုင်မဲ့အရသာဒီတဲ့လာတာဆောင်များလေးပါရှိပါသေးတယ်အထက်မှာဖော်ပြခဲ့တဲ့အတိုင်းဟိုတယ်ဟာစဝိုင်းပုံစံဖြစ်ပြီးအဆိုပါစဝိုင်းကြီးဟာလဲပတ်နေမှာဖြစ်ပါလေဟိုတယ်နေနဲ့ဖြည်းဖြည်းချင်းလှည့်ပတ်သွားတာနဲ့အမျှမြင်ကွင်းတွေကလည်းပြောင်းလဲသွားမှာဖြစ်ပါလေဒါပေမဲ့တပတ်ပြည့်အောင်လဲပတ်ဖို့အတွက်24နာရီကြာမြင့်မှာဖြစ်တာကြောင့်အဲ့ဒီတွေဟာဟိုတယ်ရဲ့လှုပ်ရှားမှုကိုတိတိသားသားမြင်နိုင်မှာမဟုတ်ပါဘူးဟိုတယ်မှာအတွင်းပိုင်းနဲ့အပြင်ဘက်တို့မှာရေကူးကံများစပါများအကစားခန်းမများနဲ့အသေးစားကောက်ခွင်းတို့ကိုလည်းထည့်သွင်းထားပါသေးတယ်။ရန်သက်ရှိမောပွေရဒီဟိုတယ်မှာနေထိုင်သူများအတွက်သူတို့ရွက်လီများရန်လာဖို့စိတ်ခံရတာ20နဲ့ဒိုဟာဟမ်မိတ်အပြည်ပြည်ဆိုင်ရာလေဆိပ်မှ VIP များထံကလင်းမြန်စွာဝင်ရောက်နိုင်ဖို့ရဟယံနေစဉ်တို့စီစဉ်ထားပါလေ။ရွက်လီများပြင်ဇိမ်ခံသင်္ဘောများနဲ့အငှားရည်ရည်များကိုလည်းဟိုတယ်မှာစိုက်ကပ်ထားနိုင်တဲ့ကြောင့်ရေဘော်ဟိုတယ်တစ်ခုရဲ့ပေးစွမ်းနိုင်စွမ်းတွေဟာအမခန်းပွေရည်ပါပဲ။ဒီဟိုတယ်ကြီးရဲ့ဒီဇိုင်းကိုတော့ Harry Attack Architectural Design Studio HAADS မှာတာဝန်ယူထားပြီးလျှက်စစ်တပ်အား25ကီလိုဝက်ကို2ဆအထိထုတ်လုပ်နိုင်တဲ့လေတာပိုင်များနဲ့ဟိုတယ်ရဲ့အနားအလားများကိုစီတန်းထားပါလေ HAADS ဟာဖြစ်နိုင်ရည်လေ့လာမှုများကိုဆက်လက်လုပ်ဆောင်နေပြီး2025ခုနှစ်မှာတော့ဟိုတယ်တစ်ခုလုံးပြီးစီးသွားဖို့ရည်မှန်းထားကြောင်းပြောကြားထားပါလေပြီးခဲ့တဲ့နှစ်ကလည်းအင်ချန်မြေဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီADMARES ကကမ္ဘာ့ဗလားပြိုင်ပွဲအတွက်နေအောင်ကြီးဆွေရင်သုံးရေဘော်ဟိုတယ်16လုံးကိုကာတာကိုပို့ဆောင်ပြီးခဲ့ပါသေးတယ်။ဒါကြောင့်ဆိုလာဆွေရင်ကိုကောင်းစွာအသုံးချနိုင်မှုမှာအာရတ်နိုင်ငံတွေထက်တော့နောက်တစ်ဆင့်မှာရှိနေတယ်လို့ဆိုနိုင်ပါတယ်။ဟိုတယ်ရဲ့လုံခြုံမှုများကိုလည်းတင်းမောရဲ့ထင်းချုပ်ခန်းကလုံဆောင်ချက်တွေလိုပဲစင်တူစွာလုံဆောင်ထားပြီးပန်ကာများကိုအသုံးပြုကမှန်ကန်တဲ့လမ်းကြောင်းပေါ်မှာထိန်းသိမ်းထားရင်ဟိုတယ်ရဲ့လေဘတ်ပုံကိုထိန်းချုပ်နိုင်မှာဖြစ်ပါလိမ့်မယ်။ဒီလိုလေပတ်တဲ့အခါဂရက်ထနေတဲ့ရေများကိုကာကွယ်ဖို့အတွက်ရေပေါ်ပလက်ဖောင်းများကိုလည်းဆက်တိုက်ပံ့ပိုးပေးထားပြီးကန်းဆက်
Yahan yin do mho hli ne chait sat tha de sait kha da na lo de hotel twin go win yaw nai ma phit par de akhu lo sit lo sha bu gaw ne phi du ga let ya ni pinya ne pa win yin pyet si mu mi shi de niyaw nyi swa yin go adhi ga tha bi ti saut tha ga le bat twa la nai me ka ta ye di ye bo zain kha hotel ji go lo la mae ne ne law so yin nyaw wa tin ne myin twi ya raw ma be phit par de